channel ro ne bi do ma bo no di pyan mwe de khu pyu lut de ai pyan mwe a chan ma pyo shin pinya tin chu tin da si covid 19 pinya be san pya chang su yue che yi pyan mwe a ro di pyan mwe a ba le so ro tai ne bi ne 14 khu shi de da ba ne pinya yi ma shan taung shan mya shan a shi so ro tat khwa lite de twe pinya yi a တိုင်းနယ်ပြည်နယ်16ခုရှိတယ်အဲ့တိုင်းနယ်ပြည်နယ်16ခုမှာအထက်တန်းကျောင်းနေတိုင်းနယ်ပြည်နယ်တစ်ခုမှာတစ်ကျောင်းနောက်တခါကိုပိုင်းထက်တန်းကျောင်းနေတိုင်းနယ်ပြည်နယ်တစ်ခုမှာတစ်ကျောင်းစီပြိုင်ပွဲဝင်ရမယ်အဲ့လိုပြိုင်ပွဲဝင်တို့အတွက်သူတို့ကိုဆရာတော်ဂျွန်လမှာအစည်းအဝေးလုပ်ပြီးတော့သူတို့အကြောင်းကြားတယ်သူတို့ကအဲ့ရက်20အတော်အတွင်းမှာပဲဗီဒီယိုခွေရိုက်ပြီးတော့ပြန်ပြီးတော့ပ
ရဲချက်ပေါ့နော်ဒုတိယချက်ကတော့ကြိုတင်ပြင်ဆင်မှုနောက်ပြီးတော့ចောင်းသားတွေမိဘတွေကိုကြိုတင်ခုနဟိုပညာပေးမှုပြီးတဲ့အခါကျတော့လက်တွေ့တီထွင်ဆောင်ရွက်မှုတွေပြီးတော့နောက်ဆုံးကတော့ရရွာလူတို့နဲ့မိဘတွေနဲ့ပူးပေါင်းဆောင်ရွက်မှုအဲ့လို15ချက်သတ်မှတ်ပြီးတော့သူတို့ကိုပေးလိုက်တယ်သူတို့ကဒီ15ချက်နဲ့အညီဆရာတို့ဗီဒီယိုခွေပြန်ရိုက်ပို့ရတယ်ပြန်ရိုက်ပို့တော့10မိနစ်စာအဲ့10မိနစ်စာမှာ तू ဟာတိုင်းနဲ့ပြည်နယ်18ခုက18ခွေနောက်တစ်ခါကိုပိုင်ကျောင်းက18ခွေပေါ့နော်အလုံးပေါင်း36ခွေနောက်ဘကဖုံးကျောင်းက3ခွေ39ခွေဆရာတို့ကစစ်စစ်အကဲဖျားတယ်အဲ့လိုစစ်စစ်အကဲဖျားတဲ့အခါမှာသူတို့တွေကတော့ဟိုတချို့လဲကျောင်းနေရတက်နိုင်တယ်တက်နိုင်တော့ professional ခေါ်ရိုက်ပေါ့နော် presenter တွေနဲ့ကြာကြာနဲ့လောက်ကြတယ်တချို့လဲကိုကျောင်းမှာရှိတဲ့အခြေအနေနဲ့ကိုဖုန်းလေးနဲ့ပဲရိုက်ပို့တာမျိုးတွေရှိကြတယ်ဒါပေမဲ့ဒီ15ချက်ထဲမှာတော့သူတို့ဝင်အောင်တော့ကြိုးစားပြီးရိုက်ကြတယ်ပေါ့နော်ရိုက်တဲ့အခါမှာဆရာတို့ကအကဲဘယ်လိုဖြတ်တယ်လဲပေါ့အကဲဖြတ်တဲ့အခါမှာဆရာတို့ကဆက်ကော်မတီစုရွေးချယ်ရေးဆက်ကော်မတီဆိုပြီးတော့ဖွဲ့ထားတယ်အဲ့စုရွေးချယ်ရေးဆက်ကော်မတီမှာဆရာဥက္ကဋ္ဌပေါ့နော်အဖွဲ့ဝင်တွေကဒေါက်တာခင်မောင်ညိုနောက်ကဦးတင်လိုင်ဆိုင်းဆရာနာမည်အောင်ခိုင်မြင့်ပေါ့နောက်ကဦးကြည်တန်းစာရေးဆရာနာမည်မောင်ဒီပပေါ့ပြီးတော့ဆရာတို့ကဒီစံသတ်မှ15ချက်ကိုအကဲဖြတ်တာပြီးတော့မှသူတို့ရိုက်တဲ့ဗီဒီယိုအကဲဖြတ်ဖို့အတွက်ဒါတာကြီးစိုးထွန်းသူကတော့ဗီဒီယိုအရေးသွေးတွေအတန်တွေအကဲဖြတ်တယ်နောက်တယောက်ကပညာရေးအကဲဖြတ်တာပညာရေးဝန်ကြီးဌာနကကိုယ်စားလှယ်တယောက်ပေါ့သူတို့ကပညာရေးရှုထောင့်အောင်ညီအကဲဖြတ်မှာအဲ့ဒါကဒေါက်တာတင်ယူယူအေအဲ့ဒါကကျမ်းမာရေးကလည်းသူကအကဲဖြတ်တယ်ကျမ်းမာရေးရှုထောင့်ကအကဲဖြတ်တယ်အဲ့ဒီမှာတော့ဒေါက်တာဖြူဖြူအေးအဲသူတို့တွေကတော့တကယ်ဒီရွေးချယ်ရေးအဖွဲ့ဝင်နေနဲ့ဆရာတို့ရွေးချယ်ကြတယ်ရွေးချယ်ကြတာ3ရက်လောက်ကြာတယ်ဒါတွေကိုပြန်ဖတ်အသေးစိတ်ပထမ6ကြောင်းရွေးတယ်အဲ့ဒီ6ကြောင်းထဲမှာတခါနောက်တစ်ဆင့်3ကြောင်းပြန်ရွေးတယ်3ကြောင်းထဲမှာပထမဒုတိယတတိယပြန်ရွေးတယ်ပြန်ရွေးပြီးတော့ဆရာတို့ကအဲ့ဒီကြောင်းတွေကိုဆရာတို့ကဘာဘောတော့စုပေးဝဲလို့မယ်ပေါ့စုပေးတာဒီနေ့လောက်ရမှာ16ရက်နေ့ကိုနေပြီးတော့မှပရမကတော့ဒုံဆန်းစုကြည်တက်မယ်ဆိုပြီးတော့ဖိတ်တယ်ပေါ့နော်ဖိတ်တဲ့ကကြတော့နောက်တော့15ရက်နေ့မှာပဲငါရောက်တဲ့ပုံမစုရတဲ့အမေကိုရက်တိုးလိုက်တယ်တိုးလိုက်တော့ဒီစုပေးဝဲကပြတ်သွားတယ်ပြတ်သွားပဲနဲ့ဆရာတို့ကအဲ့မှာမလုပ်ထားလဲဆိုတော့အကယ်မီပေးပွဲလို့ပရမစုဒုတိယစုတတိယစုကိုမကြင်ညာဘူးစုပေးပွဲကြမှာစာရေးဖွင့်ဖောက်ပြီးတော့ကြီးညာပြီးပေးမယ်ဆိုလှုပ်ထားတာကျောင်း6ကျောင်းကိုပဏာမရွေးချယ်တယ်အဲ့ပဏာမရွေးချယ်တဲ့ကျောင်း6ကျောင်းကဆရာတို့ဟာလှုပ်လိုက်တယ်ဗောနော်အဲပဏာမရွေးချယ်တဲ့ကျောင်း6ကျောင်းမှာဆရာတို့ကကြီးညာလိုက်တယ်ဒါပေမဲ့ပရမစုဒုတိယစုတတိယဆိုတော့မကြီးညာဘူးမကြီးညာဘဲနဲ့သူတို့ဟိုဝန်တာအဖြစ်အောင်ဗောနော်လှုပ်မယ်လို့စိတ်ကူးထားတော့လေအခုတော့အဲ့ဒီအစီအစဉ်ပြတ်သွားတယ်ပြတ်သွားတဲ့အတွက်ပထမဒုတိယတတိယဆိုဆရာတို့ကအခုပြောလိုက်လို့ရပြီဒီနေ့ပဲသူတို့ပြောမယ်လို့ပြောတယ်အဲ့တော့တပြိုင်တည်းမှာပဲဆရာလည်းသမီးတို့ကိုဖွင့်ပြောလိုက်တော့မယ်နော်နောက်တစ်ခုကပထမဆုကသိန်း50ပေးမယ်ဒုတိယဆုကသိန်း40ပေးမယ်တတိယဆုကသိန်း30ပေးမယ်အဲ့ဒါကိုနေပြည်တော်မှာရှိတဲ့ Soul Leadership Foundation ဦးစိုးတင့်ကြားဘူးမလားမသိဘူးဒီ
အဲသူကခုနပြောသလိုဟိုအင်မတန်ဟိုသရာတရားနဲ့ထက်မြက်တဲ့ပုဂ္ဂိုလ်ဟိုသူကအောက်ခြေလူတန်းသားကိုအောက်ခြေကသူငငယ်ရဆင်းရဲခဲ့ဘူးတော့အောက်ခြေကလာခဲ့တော့သူအောက်ခြေလူတန်းသားကိုရမ်းသိတယ်ကျောင်းနေမှာ21ရက်ဆိုကျောင်းပြန်ဖွင့်တော့မယ်အဲ့လိုကျောင်းပြန်ဖွင့်တဲ့အခါမှာကိုဗစ်ရောဂါကြီးကလည်းရှိနေတယ်အဲ့တော့မိဘတွေကတချို့ဆိုရင်ကျောင်းကိုမလွတ်ချင်ကြအောင်ကိုဗစ်ရောဂါပြီးမှပဲကျောင်းလွတ်မယ်တစ်နှစ်အောင်လည်းဘာမှမဖြစ်ဘူးပေါ့နောက်တစ်နှစ်ကျမှထားမယ်ပေါ့အဲ့တော့မိဘတွေကိုလည်းစိတ်မပူရအောင်ကျောင်းကြီးကဘယ်လိုပြင်ဆင်ထားပါလဲဘယ်လိုလုပ်ပါလဲဘယ်လိုစီမံထားပါလဲဆိုတာတွေကိုဆရာတို့ကဒီလိုပြိုင်ပွဲလေးလုပ်ပြီးပြလိုက်တဲ့အခါကျတော့ဒါအခုဒီပြိုင်ပွဲတွေကိုဟိုမီဒီယာတွေကလွှင့်မှာ MRTV တို့ Sky Net တို့ဒါတွေကအကုန်လွှင့်မှာပေါ့လွှင့်တဲ့အခါကျရင်ဒါကိုကြည့်ပြီးမိဘစိတ်အေးသွားမယ်အာကျောင်းကြီးမှာတကယ်ဒီလိုလုပ်ထားပါလားဒီလိုပြင်ဆင်ထားပါလားအကြံဉာဏ်ပြောရရင်ကျောင်းနေမှာခုနဝင်ပရောက်တာနဲ့အပူချိန်တိုင်းပဲပြီးတာနဲ့အထဲဝင်တာနဲ့တပြိုင်နဲ့ချီနှင်းခုံနေနဲ့ဟိုဆက်ပြိုင်နဲ့လက်ဆေးဖို့လှုပ်ထားမယ်အဲ့လိုပြီးတာနဲ့အထဲဝင်လိုက်တာနဲ့တပြိုင်နဲ့စာသင်ခန်းက6ပေကြားခုံနေအကုန်လုံးတန်းစီထားမယ်အဲကျောင်းသားတွေကသူအတုပ်လိုက်တဲ့ရမှာတပြိုင်နဲ့အကုန်မဆက်နိုင်တဲ့အတွက်အတုပ်လိုက်တဲ့ရမယ်ပြီးတဲ့အခါကျကျောင်းသားတွေကface ရှိလဲပါမယ် now mask လဲပါမယ်ပြီးတော့စာသင်ကုန်မှာလဲသူဟာဒီကာထားအောင်မယ်အဲ့တော့အဲ့လိုမျိုးလုတ်ကင်ထားတဲ့အတွက်ကျောင်းသားတွေကိုသူဟိုပေါ့နော်ဒီကိုဗစ်ကိုတားဆီးနိုင်အောင်ပြီးလို့ရှိရင်အိမ်ပြန်လို့ရှိရင်သူတို့ဥပစာတွေချက်ချင်းချိုးပြီးတော့ဟိုလက်စေးရေချိုးပေါ့နော်ဒီအကုန်လုံးတရားအဲ့လိုပညာပေးတဲ့ဟာကိုကျောင်းနေရအဲ့ဒါတွေဟိုရိုက်ပြထားတာပေါ့နော်အဲ့လိုရိုက်ပြထားတာကိုဆရာတို့ကအကဲဖြစ်ရတာအဲ့တော့ကျောင်းအလုံးပေါင်း36ကျောင်းနဲ့ဘက်က3ကျောင်းဆိုဘက်ကကျောင်းကလည်းဒီတိုင်းပဲလုပ်တယ်အဲ့တော့39ကျောင်းသောကျောင်းနေရာဒီလိုကိုဗစ်ကိုကြိုတင်ပြင်ဆင်ထားကြတယ်တချို့ကျောင်းနေဆိုရင်အရန်ကောင်းတယ်အဲသူတို့ဘာသူတို့မတ်ဆိုတခါလေ production ကိုထုတ်တာတချို့ကလက်စည်းရည်တွေထုတ်တယ်တချို့ကျောင်းကသူတို့ formula တွေကလော်လော်လေးပဲဒါခက်တာမဟုတ်ဘူးတခါသူတို့မငွေရရှိတဲ့ကကြလက်စည်းရည်ထုတ်ပြီးတော့ကျောင်းသားတွေကိုလူစီပေးတာမျိုးပေါ့နော်။နောက် mask တွေပေးတာမျိုးအဲ့လိုကျောင်းမှာပြီးတော့တခါဒီသူတို့ဝတ်စုံဝတ်ပြီးတော့လိုက်ပြီးဆေးဖျန်းရတယ်။နောက်တခါကျောင်းသားတွေကိုဆေးဖျန်းတယ်။ကျောင်းကဘိန်းတွေဆေးဖျန်းတယ်။နောက်ကကျောင်းထဲမှာတခါတဲ့ဒီရောက်လာတာနဲ့ပြန်နဲ့အကုန်လုံးဆေးဖျန်းတယ်ပေါ့နော်။ဒီကျောင်းစာသင်ကုန်တွေမှာကျောင်းသားတသုတ်ထွက်ပြီးတာနဲ့ဆေးဖျန်းတယ်စသဖြင့်ပေါ့။သူတို့ကြာကြာတန်းတန်းလုတ်ကင်ထားတာကိုဆရာတို့တွေ့တဲ့အခါကျတော့အော်ကျောင်းနေရာဒီလိုပြင်ဆင်ထားပါလားဒါကြောင့်မလို့ဒီကိုဗစ်ကတောင်းတန်းတော့ကျောင်းသားကျောင်းသူတွေမကူးနိုင်ဘူးဆိုတဲ့အသိမျိုးရသွားတာပေါ့နော်ထို့အတူပဲမိဘတွေကဒီခွေတွေမြင်ရမယ်ဒီခွေတွေကြည့်ရမယ်ဆိုရင်ပို့ပြီးတော့ဟိုဖြစ်မှာပေါ့ဒီအတွက်စိုးလဲစက်ပေါင်းနေချင်းသိန်း900အကုန်ကြခံပြီးဒါမှတည်ပြီးတော့လှုပ်တာပေါ့နော်သူကဒီလိုစိတ်ကူးလေးနဲ့မိဘတွေလည်းစိတ်အေးအောင်နောက်ပညာရေးဝန်ကြီးဌာနရဲ့ဒီကျောင်းနေပေါ်မှာလှုပ်ဆောင်တားချက်လဲပြည်သူတွေကယုံကြည်စိတ်ချသွားအောင်ဆိုပြီးတော့ဒီပြိုင်ပွဲလေးလှုပ်လိုက်တာအဲ့လိုပြိုင်ပွဲလေးလှုပ်တော့ပြိုင်ပွဲမှာအကျိတ်နယ်ပဲဆရာတို့ရွေးချယ်ရတယ်အဲ့ရွေးချယ်တဲ့အခါမှာခုနပြောသလိုစုတွေထွက်လာတယ်ပေါ့နော်စုတွေထွက်လာပြီးတော့တကယ်ဆိုရင်ဒီနေ့စုပေးပွဲခန်းခန်းနဲ့လှုပ်အောင်မှာသို့တော်လည်းအကြောင်းကြောင်းကြောင့်ဆရာတို့ကမလှုပ်နိုင်ခဲ့ဘူးအဲ့လိုမလှုပ်နိုင်တော့ဟိုစုရတဲ့သူတွေကိုသဘောထားတွေမေးကြည့်လိုက်တကသူတို့ကစုကိုဒီလှမ်းပြီးတော့ပတ်စံပို့တာမျိုးမလိုချင်ဘူးပစံတော့သူတို့လည်းရှိနေမှာပုဂ္ဂလိကကျောင်းနေဆိုဒီပထမစု350လောက်ကတော့သူနှစ်သိန်းမှာအဲသူတို့အဲ့လိုလိုချင်တာမဟုတ်ဘူးနိုင်ငံတော်အဆင့်နိုင်ငံတော်အခမ်းအနားနဲ့သူတို့ကိုစုပေးတာမျိုးသူတို့ကလိုချင်တာလိုချင်တဲ့အခါကျတော့ဒီမှာလည်းခုနပြောသလိုပေါ့နော်ကိုဗစ်ကာလ9ရက်မစုရတားဆီးထားတဲ့အတွက် online ကနေပြီးတော့လှမ်းပြီးတော့ဟိုစုပေးလိုက်ပြီးတော့ခုနပြောပစံကိုလှမ်းပို့မှာပေါ့နော်အဲ့ဒါကိုသူတို့ကသဘောမကျကြဘူးအဲ့တော့ပြန်ပြီးတော့သူတို့ကတင်ပြကြတယ်ပေါ့နော်အဲ့လိုတော့မလုပ်ပါနဲ့9ရောက်မစုရဇူလိုင်တိပဲလေဩဂုတ်လကျရင်ဒီအမိန်ပြန်ပြတ်သွားမှာပေါ့အဲ့အမိန်ပြန်မှပြန်စုပေးလဲတော့မကြဘူးလေအဲ့တော့စုစင်းကျင်နေထားရင်သူတို့ဝန်တာမှာပေါ့ပြီးတော့စုပေးဖို့ကိုဒီလိုမျိုးပြန်လို့ရင်ပို့ကောင်းမယ်လို့သူတို့အကြံဉာဏ်တွေပေးနေကြအဲ့တော့ခုနလောလောဆယ်ဆယ်တော့ဆရာကြားတာတော့ခုန online ရပဲစုပေးဖို့လုပ်ပြီးတော့ခုနပြောသလိုစုပို့လိုက်မှာပေါ့နော်ဒီအစီအစဉ်ကတော့တိတ်အများကတော့ကြိုက်မှာမဟုတ်ဘူးလုတ်ကင်နေတဲ့လူတွေကတော့လွယ်မှာပေါ့နော်
ကိုဗစ်ကာလလူမစုကအမိန်ကြောင့်ဒီလိုလုပ်ရတယ်ဆိုတာလည်းနားတော့လဲပါတယ်ဒါမှမဟုတ်မလုပ်သင့်ဘူးလို့ထင်တယ်ဒီလိုနိုင်ငံတော်အဆင့်ပြိုင်ပွဲလုပ်ပြီးနိုင်ငံတော်အဆင့်အနေနဲ့ခန့်ခန့်နာနာသာသာနာနာလေးစုပေးစေခြင်းတယ်ကိုဗစ်ကာလမှာအကြောင်းတွေကိုဘယ်လိုလုပ်ထားတယ်ဆိုတာလေးကမိဘတွေကပို့ပြီးတော့စိတ်ချသွားမှာပေါ့နော်ဒီအလူရှင်းဆန္ဒအဲ့လိုမျိုးဖြစ်ချင်တာအဲ့တော့ဒီဟာလေးကိုအချိန်ဆောင်ပြီးတော့စုပေးပွဲပြန်လုပ်ရင်လည်းနောက်မကျဘူးပေါ့နော်အဲ့တော့စုစည်းရတော့ဆရာတို့ကဟိုပြိုင်တဲ့ကြောင်းတွေကတိုင်းနေပြည်နယ်18ခုဆိုတော့တောင်တွေရောမြောက်တွေရောအထက်တွေရောအကုန်ပါတာပေါ့အဲ့မှာဆရာတို့ကပြိုင်ပွဲနှစ်ခုပေါ့ဘက်ကကြောင်း3ကြောင်းနဲ့ရှိတဲ့တွေသူတို့ကိုတော့ honor လုပ်လိုက်တယ်တခါတည်းကစုဟိုမပြိုင်တော့ဘဲနဲ့တခါတည်း3ခုစလုံး honor လုပ်ပြီးပေးလိုက်တယ်ပေါ့နော်အဲ့တော့ဒီမှာဆရာတို့အခြေခံပညာအထက်တန်းကြောင်းမှာပထမရသွားတာကဆရာတို့ထင်တယ်လို့ပေါ့နော်တကယ်လို့မြို့ကြီးကကျောင်းကြီးတွေကရမယ်လို့ထင်တာဟိုးကြောင်တွေကစကိုင်းတိုင်းကြောက်မော်အထကနေပထမရသွားတယ်စကိုင်းတိုင်းကြောက်မော်ဆိုတော့တော်တော်ဝေးပါတယ်အဲ့မှာကြောင်းကလည်းခုနကပြောလို့သူပြောလိုက်ရင်ကြောက်မော်ဆိုတော့သူကမသိဘူးဒါပေမဲ့သူတို့ရိုက်ချက်သူတို့လုတ်ကန်ချက်ကတော်တော်လေးကောင်းတယ်ကောင်းတဲ့အခါကျတော့အကဲပြတ်တဲ့လူတွေကတင်းကြီးတညွတ်တဲ့သူ့ကိုပေးလိုက်ကျန်တဲ့လူတွေအမှတ်လက်กว่าဒုတိယတော့ရန်ကုန်တိုင်းရန်ကုန်တိုင်းကဘယ်လိုရတော့စမ်းကြောင်းအထက်ကနေကရတယ်စမ်းကြောင်းအထက်ကနေလည်းဒီမီဒီယာကြည့်ပြီးတော့သူလည်းဝန်တာနေမှာပဲเนาะသူလည်းရတယ်ခုနပြောသလိုတခြားရန်ကုန်ကခုနပြောတဲ့ဒီရှိတဲ့သူတွေလည်းသူတို့ရန်ကုန်ရတယ်ဆိုတော့ဝန်တာလိမ့်မလို့ထင်ပါတယ်တတိယဘယ်လိုရတော့လဲတော့ရှမ်းပြည်ရတော့တယ်ရှမ်းပြည်တောင်ပိုင်းကတောင်ကြီးအထက်ကလေးရတော့အဲ့တော့ဆရာတို့က6ချောင်းရွေးတယ်ဆိုတဲ့အခါကျတော့ဒါပထမစုဒုတိယစုတတိယစုပေါ့နော်သူတို့ကတော့စုယူရမယ်သူပေါ့နောက်တကနေပြည်တော်မှာတော့အထက်ကနှစ်နောက်တနင်္လာရီတန်းကပထက်အထက်ကနောက်မွန်ပြည်တယ်မှာကြိုက်ထူအထက်ကဆိုပြီးတော့ဟို6ချောင်းပေါ့နော်အဲ့လိုရသွားတယ်အဲ့တော့ထို့အတူပဲဆရာတို့ပုဂ္ဂလိကပေါ့နော်ပုဂ္ဂလိကမှာဆရာတို့မထင်မှတ်ပဲတဲ့ဘလို့မှမတင်မှာဘူးအဲဟိုအဝေးဆုံးကလူကရသွားတယ်ရှမ်းပြည်မြောက်ပိုင်းရှမ်းပြည်မြောက်ပိုင်းက ICTC ဆိုတဲ့ကျောင်းကပထမရသွားတယ်ကျောင်းနေမှာခုနကိုဗစ်ကိုခုခံကာကွယ်တားဆီးနိုင်ဖို့ကြိုတင်နောက်ပါကျောင်းသူကျောင်းသားတွေကစမ်းမပျော်ရွှင်စွာစာသင်ဖို့ကိုဗစ်ရောဂါမကူးဆက်အောင်စမ်းမရေးဝန်ကြီးဌာနရဲ့ညွှန်ကြားချက်နဲ့အညီလုပ်ကင်နေတယ်ဆိုတာကိုကြည့်ရတဲ့လူတွေတူရတဲ့မိဘတွေကလည်းသူတို့စိတ်ချသွားမယ်သူတို့သားသမီးကိုယုံကြည်ခြင်းနဲ့ကြောင်းလို့ရအောင်ဆိုတော့ရည်ရချက်ကလေးနဲ့ဒီဟာကိုလုတ်ကင်ပေးတာဒါကြောင့်မလို့ဒီမွန်မြတ်တဲ့ရည်ရချက်နဲ့လုတ်ကင်ပေးတဲ့ဆူလျက်စက်ဖောင်ဒေးရှင်းနောက်ဒါကိုအတက်သေးရောဆောင်ရွက်ပေးတဲ့ပညာရေးဌာနပေါ့နော်အဲ့ဒီအတွက်ဒါကျေးဇူးတင်စရာကောင်းပါတယ်အဲ့ဒီမှာဆရာတို့ခုနှစ်ယောက်ကဒိုင်ပေါ့အဲ့တော့ဆရာတော့စုရေးချက်ရေးအဖွဲ့ရဲ့ဥက္ကဋ္ဌဖြစ်ပါတယ်ဆရာတို့အဖွဲ့မှာဘလူတွေပါဆိုတော့ဒေါက်တာခင်မောင်ညိုနောက်ကဥတင်လိုင်းဥကြည်တန်းဥကောင်းတန်းခုနဆရာပြောသလိုပေါ့နော်ဒါတာကြည်စိုးတို့ဒေါက်တာတင်ယူအေတို့ဒေါက်တာဖြူဖြူအေတို့ပါတဲ့လူတွေကတရားကိုနှစ်ခါသုံးခါပြန်ကြည့်ပြီးမှအကဲဖြတ်ပေးတယ်